စစ်ကောင်စီတာဝန်ရှိသူတွေနဲ့တွားရောက်တွေ့ဆုံခဲ့တဲ့ KNDF အဖွဲ့ဝင်တချို့ကအပြစ်ခတ်ရစဲကြောင်းကြေညာချက်ဟာ KNDF တဖွဲ့လုံးကိုကိုးစားမပြုကြောင်းကရလီဖူလူငယ်ဘဟုကော်မတီကထုတ်ပြန်ပြောဆိုလိုက်ပါတယ်။တို့တီးရတလောက်ကြီးကလလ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 
ตัวนี้ที่เป็นปีปีถ้าการตัวนี้ที่เอฟเล็กซ์ก็คุณอาจจะนับเยอะที่สุดที่เอฟเอพีเกียร์นู่นเลยปฏิเกียร์ปีกีปฏิที่จะนับเยอะคุณอาจจะบีจีเอฟเนี่ยเพื่อที่เราปฏิเกียร์ปีกีปฏิที่จะนับเยอะคุณอาจจะบีจีเอฟเนี่ยเพื่อที่เราปฏิเกียร์ปีกีปฏิที่จะนับเยอะคุณอาจจะบีจีเอฟเนี่ยเพื่อที่เราปฏิเกียร์ปีกีปฏิที่จะนับเยอะคุณอาจจะบีจีเอฟเนี่ยเพื่อที่เราปฏิเกียร์ปีกีปฏิที่จะนับเยอะคุณอาจจะบีจีเอฟเนี่ยเพื่อ
Pawene, Kini B, Lumio Ponson, Lumia Yetau, Kalalata, Kini, Amura Ninchaine, Wimpio Y Paddy, Kayoni, KMPDBne, KMPD Paddy Doga, Second Sitawin Shitu Rene, Tangjim Yuma, Dry out Twisson Bina, a ticket yesejang, Topian Chenya Kere Apo, Kayan Lipu Bohu Comedia, Yosu Light Champibare. Kini Amura Naka Quayeta, KNTF Ma, Kini Tayenda Lumio Sudi Apien, Tacha Diraga, Shipyan Ache Chalare, Tayenda Lumuri Pawine, Kawayeta Pitane, and ye, Supan Council Mugu, Ache Kane Adra, Aku Topian Chaga, Second Sinet, Toya Twisson Kere, Opposite, Botara Pite, Lupio Subare. Second Sigo, Toya Twisson Kere, Opposite, KNTF Go, A Tong Charara Pite, Lupio Bare. You will Lenica Positive to go. ကနေချစ်တူဘလာကြောက်ဝေကြောက်ဝါမီဒီယာကိုကျွန်တော်ဒီလက်နဲ့ကြိုက်တော့ဖွဲ့ဒီစာဖတ်နဲ့တော့တွေ့ရတဲ့ရအပြစ်အတလအပြစ်ခါရဆွေးယူတယ်အဲ့လိုမလုပ်ဘဲနဲ့ အဲ့ဒီအခြေအနေအရရကြောင့်ဒေတာအတွင်းကငြိမ်းချမ်းရေးအဖွဲ့အစည်းတွေနဲ့ဘာသာရေးခေါင်းဆောင်တွေကနှစ်ဖက်တိုက်ပွဲတွေရာယီရက်ဆိုင်စည်းလို့တယ်လို့ဖော်ပြထားပါတယ်။ KNDFတပ်ဖွဲ့တွေအနေနဲ့ငြိမ်းချမ်းရေးအဖွဲ့အစည်းတွေနဲ့ဘာသာရေးခေါင်းဆောင်တွေကနှစ်ဖက်တိုက်ပွဲတွေရာယီရက်ဆိုင်ထားဖို့စီစဉ်ဆောင်ရွက်မှုကိုလက်တင်ခံပြီးထိုးစစ်တွေကိုရာယီရက်ဆိုင်ထားမယ်လို့ထုတ်ပြန်ထားပါတယ်။ ဒီကိစ္စနဲ့ပတ်သက်ပြီးကြရားလီဖို့ဘဟုကော်မတီတာဝန်ရှိသူကအခုလိုဆက်ပြောပါတယ်။အဲ့ဒီရပါမှာချက်မှာကပုစီကိုရမယ်ဟိုဒီမလဲဒါနာပါးကလူတွေနဲ့ရရဆိုတာကျွန်တော်တို့ကဒီမှာရှိနေတဲ့ဒီမှာလှုပ်ရှားနေတဲ့ကြာလာချိုတွန်းလာနေတဲ့လူတွေကဘယ်တော့မှမဆူစီထိုးတာလည်းမရှိဘူးလို့မရှိဘူးလေ။တော့သူထုတ်ပြန်နေတာကဟိုတိတ်ကိုစားသူတွေကတော့အားလုံးကိုလည်းကိုစားမပြူဆိုတဲ့ဟာကိုဒီကထုတ
ဒီရခံပြည်နယ်အခြေစိုက်ပြည်သူ့ကာကွယ်ရေးတပ်တွေနဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲတွေဆက်တိုက်ဆူသလိုဖြစ်ပွားလာခဲ့ပြီးဒီရခံတွေလည်းတို့ရဲ့နေရာဒေသတွေကိုစုံခွာပြီးစစ်ဘေးလွတ်ရာတောတောင်တွေထဲထွက်ပြေးတင်းရှောင်နေကြရပါတယ်။